ဟုတ်ကဲ့ပါဒီပထမတချင်းဆိုတာလေးကလည်းတကယ်ပဲခွန်အားရတာပေါ့နော်ဒီဒုတိယအနေနဲ့ရောဗာတချင်းရွေးထားလဲအာဟုတ်ကဲ့ဒုတိယအနေနဲ့အဲကျွန်မရွေးချယ်ထားတဲ့တချင်းလေးကကျတော့ကျွန်မရဲ့အတော်ကိုယ်တိုင်ပြဆိုထားတဲ့တချင်းလေးပေါ့နော်ဟုတ်ကဲ့ပါဆက်ထွန်းထွန်းရေးပေးထားပြီးတော့မှအကုတ်ဆိုတဲ့အစိုးရလေးဆိုထားတဲ့အာလူနေတိုင်းငင်တချင်းဆိုတဲ့တချင်းလေးဖြစ်ပါတယ်ဘာလို့ဒီတချင်းလေးရွေးဖြစ်လဲဆိုတော့အာကျမတို့အခုချိန်မှာတကယ်လိုအပ်နေတာငင်တချင်းဖြစ်ပါတယ်ကျမတို့လူမျိုးတွေအာဒီကျမတို့မြန်မာနိုင်ငံမှာရှိရတဲ့လူတွေအယောက်ချင်းစီတိုင်းအားလုံးပေါ့နော်ပြည်တွင်းပြည်ပမှာရှိရတဲ့သူအယောက်ချင်းစီတိုင်းအားလုံးစိတ်ထဲမှာတော်တော်လေးကိုအာစိတ်တန်ရာရချတယ်ဆိုတော့သူတို့အတွက်လူနေတိုင်းငင်တချင်းဆိုတဲ့ဟာလေးကိုဒီတချင်းအဖြစ်ခွန်အားပေးခြင်းအဖြစ်ကျမကိုယ်တိုင်လည်းခွန်အားယူခြင်းအဖြစ်ဒီတချင်းလေးနဲ့အကုန်လုံးချီးမွမ်းချင်ပါတယ်ရှင်ဟုတ်ကဲ့ပါတကယ်ကောင်းတဲ့တချင်းလေးပါเนาะကဲအစတာလေးနဲ့အတူတကွာကျမတို့အားလုံးလည်းဒီတချင်းလေးနဲ့ခွန်အားယူဖို့အားလုံးကိုဖိတ်ခေါ်ပါတယ်ဂျေဆုအများကြီးတင်တယ်Take a